မဟုတ်ဘူးဗျာ။မဟာဒရာကိုခေါ်ပြီးတော့မေးတယ်။ဒီလိုကိစ္စမျိုးဟာဖြစ်နိုင်သလားမဖြစ်နိုင်ဘူးလား။လူတွေဟာတယောက်နဲ့တယောက်ဘုန်းကကြီးမတူရင်ရေစဲမဆုံဘူးဆိုတာဖြစ်နိုင်သလားဆို။အဲ့ဒါဘီညီမေးတဲ့မိကွာပါတော့ဆို။အဲ့ဒီတိရရူပဝတိတာသတိလဝတိတိရ။အမျိုးသမီးတယောက်ဟာယောဂလည်းမဓမ္မချောတယ်ကိုချင်း စာရိတ္တအကျင့်စာရိတ္တလည်းအလွန်ကောင်းတယ်။ပုရိသောတန်နာအိစေယ။ဒါပေမဲ့ယောက်ျားတယောက်ကအဲ့ဒီအမျိုးသမီးကိုလုံးဝမချစ်နိုင်ဘူး။နော်။မခင်နိုင်ဘူး။တတ္တဟာတိမောဒတာအဲ့ဒါမျိုးဖြစ်တယ်ဆိုတာမင်းယုံကြည်သလား။လောကမှာရှိနိုင်သလား။အမျိုးသမီးတယောက်ကဘာမှအပြစ်မရှိဘူး။ယုံလဲချောတယ်။နော်။ကိုချင်းတရားလည်းဓမ္မကောင်းတယ်။ ဒါပေမဲ့လို့သူ့ကိုနှစ်သက်တဲ့ယောက်ျားမရှိဘူးဆိုတာဒါယုံကြည်နိုင်သလားဆိုတော့မဟာဒရာဘဏိတာကဖြေတယ်တတ္တဟာမိမဟာရာဇာသူယုံမာတယ်တဲ့လက်ခံတယ်တဲ့ပုရိသောဒုပ္ပခောတိယရောက်ချလုတ်တဲ့ပုဂ္ဂိုလ်ကဘုန်းကန်နေတဲ့လူဆိုလို့ရှိရင်ဘုန်းကန်ကြီးမာတဲ့အမျိုးသမီးကိုစိတ်ဝင်စားမှုတဲ့ဒါရှင်းစက်မဆုံးဘူးလို့ပြောမှာမဟုတ်ပါဘူးလို့နော် ဒီစက်မဆုံးဘူးတဲ့မဆုံးနိုင်ဘူးတဲ့တရားတိရိစကာလကဏိစနာသမေတိကုရသနာလောကမှာတဲ့ဂုံချက်တိရှိတဲ့ပုဂ္ဂိုလ်နဲ့ဂုံချက်တိရုပ်တဲ့ပုဂ္ဂိုလ်ဟာဘယ်တော့မှပေါင်းစည်းမိခြင်းမရှိနိုင်ပါဘူးတဲ့ဒါလူတဘာဝပါပဲလို့ဘုရားလောင်းကတော့ရှိနိုင်တယ်ဆိုတာကိုထောက်ခံပြီးတော့ပြောကြလိုက်တဲ့အခါမှာဘုဒ္ဓမရတိဝီဟာအသက် 600ရရသွားတယ်ခြေစွင့်တင်တဲ့မဟာဒရာကိုအလို့ဆိုရင်သူဟာအသက်ခံရမဲ့သဘောဖြစ်သွားတယ်အဲ့ဒါလို့ပြဿနာတစ်ခုကိုဒီလိုဖြေရှင်းလိုက်တဲ့အခါမှာ